ကျေးဇူးရှင်တင်နေဆမလွန်ပြီးချောလည်းရန်ချောတယ်ဖျားခင်လည်းရန်ပိတ်သိပ်ပေးတယ်ဟာလေလုယာစကားဆိုလို့ရှင်လေသူပြောတဲ့စကားတွေအရန်မထီမှရှာတယ်ကျွန်မစဉ်းစားမိတယ်ဆမလွန်ပြီးမောင်နှမတွေမြန်မာပြည်မှာရှေ့မောင်နှမတော့ကျွန်မမသိဘူးဒီမှာရှိကြတဲ့မောင်နှမတွေအရောက်တိုင်းကတခုခုဆိုအရန်ထူချားတယ်ထူချွန်းတယ်ဟိုအပေါ်ကဆရာကျွန်မတို့ဆရာထောင်ပြီးဖခင်ညာနေအတွက်ပြောသွားတာဆမဒက်ဖနီယားနားမလည်လို့ဝါရလူလည်းဝင့်မယ်တဲ့ပိန်နဲ့လည်းဝင့်မယ်အဲ့ဒါဘာလဲဘာလဲဆိုတော့သူအယံမိကုန်းထုတ်တာဖခင်ညာနေတော့လက်ဆောင်ရှိတယ်တဲ့ဝါရလူလည်းဝင်လို့ရမယ်တဲ့ပိန်လည်းဝင်လို့ရမယ်ဆိုတော့လေဆွဲတာလားတဲ့ဘလို့လဲစိုက်မျိုးစုံရမယ်ဆိုသူအယံကောင်းရှုပ်သွားလားတဲ့နဲ့ဘာဖြစ်လာဆိုတပတ်ကြီးထွက်လာညနေတော့သူအယံညာရှင်တယ်မကုတ်ကပြိုးဆိုတော့တကယ်တော်ကြတယ်အယံမဲ့အာအိမ်လေးပါရစောက်ဖို့စောက်တာတော့မဟုတ်ကျုပ်ပြင်ဖို့ဆိုရင်ဒါလေးဒါလေးလောက်တမလားလို့ဖုန်းမခေါ်လိုက်ခဏလာကြည့်မယ်နော်ဆမလာကြည့်ဖို့လာတော့အောင်းပြပြင်သွားပြီအယံတော်ကြတာဖြစ်တယ်ဟာလေလုယာကျမကဲပဲသူသူချာနဲ့တမျိုးကောင်းကြီးနဲ့ပြေးသွားတယ်မိသားစုမောင်နှမတို့ကမှကျမပြန်ကြည့်ကြခါမှဆယ်မတို့မိသားစုရဲ့ဖခင်ကြီးကမိခင်ကြီးကအယံအနောက်ကျောင်းနဲ့တကယ်ဆုတောင်းတယ်ဖခင်အကြောင်းကိုမနဲ့မနဲ့အစောစောစီစီဖခင်အကြောင်းမှာဖခင်တော်ရှိခိုးတယ်သူတို့မိသားစုတော့မကဘူးလူအမျိုးမျိုးတက်ဆုတောင်းပြီးတော့မိသားစုဖြစ်တယ်ဆိုကျွန်မကြားရဖြစ်တယ်ဟာလေလုယာအကျွန်တော်ဒီနေ့ဒီလိုပိုင်ဆိုင်ခွင့်ရတကယ်ကျေးဇူးတင်တယ်ဝမ်းမသာကြောက်လားခဏလောက်ဆက်ဆောင်ပြီးတော့ဆက်မလွန်ပြီးတော့မောင်နှမမိသားစုများအားလုံးတက်လေခဏလောက်ကျေးဇူးချီးမောင်ဖျားကိုလက်ခုပ်တီးပေးကြရအောင်ဟာလေလုယာဟာလေလုယာဒီနေ့ကျွန်တော်တို့အားလုံးခုနကဆုတောင်းပြည့်တိုင်းပဲကျွန်တော်တို့ချစ်တဲ့ဖခင်ကြီးဆရာဆရာကြီးနဲ့ဆရာမကြီးနဲ့ကျွန်တော်တို့စံပီတို့လည်းအခုချိန်မှာဩစတြေးလျမှာရောက်နေကြဖြစ်တဲ့ကျွန်တော်တို့ဖျားရှင်ကတကယ်အထူးပဲဆက်လက်ကောင်းကြီးမှာပို့ဆောင်ပေးဖို့အသုံးပြုဖို့တော့ကျွန်တော်တို့ကြံတဲ့အချိန်တွေမှာလည်းကျွန်တော်ဆုတောင်းကြရအောင်ကျွန်တော်တို့အခုချိန်မှာဆိုရင်သူတို့အိတ်နေကြပြီလားမသိဘူးနော်ကျွန်တော်တို့ညနေပိုင်းကျရင်ကျွန်တော်တို့ဆရာတို့ကတကယ်တောက်လျှောက်မနာတမ်းတရားဟောဖို့အတွက်အစီအစဉ်နဲ့ပြည့်မှသွားနေကြဖြစ်တဲ့ကျွန်တော်ဆက်လက်ပြီးမှလည်းအထူးပဲတတိယမှာဆုတောင်းပေးကြရအောင်လို့ထပ်မံတိုက်တွန်းချင်ပါတယ်လို့ဟာလေလုယာကျွန်တော်တို့ဒီနေ့ကဂျွန်လရဲ့နောက်ဆုံးသောတနင်္ဂနွေနေ့ဖြစ်တယ်ဟာလေလုယာရောင်းမြန်လန်သောကောင်းကြီးကိုခံစားဖို့အတွက်ဖျားရှင်ခေါ်ဆောင်ပေးလာတဲ့နေ့ရက်တဝက်တိတိကြိုးရပါအာမင်ဂျွန်လရဲ့နောက်ဆုံးသောအပတ်တနင်္ဂနွေနေ့ဖြစ်တယ်ကျွန်တော်တကယ်ပဲယုံကြည်တယ်ဒီရောင်းမြန်လန်သောကောင်းကြီးခံစားရတဲ့အခွင့်ကိုဖျားရှင်ကပြီးကိုပေးချင်လို့အားကြီးလို့တကူးတကားနဲ့ဆွဲခေါ်ပြီးမှဒီနေ့ဒီချိန်ထိပို့ဆောင်ပေးရတဲ့ယုံကြည်ဖြစ်ပါတယ်ဟာလေလုယာနှုတ်ကပတ်တော်တစ်ခါသွားကြပါစို့ရှင်လုကာခရစ်ဝင်ကျမ်းခန်းကြီးငါရှင်လုကာခရစ်ဝင်ကျမ်းအခန်းကြီး9အခန်းငယ်1ကနေမှ9အထိဖတ်ချင်ပါတယ်ရှင်လုကာခရစ်ဝင်ကျမ်းအခန်းကြီး9ဖြစ်တယ်အငယ်1ကနေ9ရှင်လုကာ9တင်မ9တွေ့လို့ရှင်ကျွန်တော်အတူတူပဲဖတ်ရအောင်နော်အားလုံးတယံရောအခါဂိနေသရက်အိုင်နာမှာရက်တော်မူ၍လူများတို့သည်ဖျားသခင်ဤနှုတ်ကပတ်တရားကိုနားထောင်ခြင်းကကိုရောအနီးတို့တိုးဝင်ကြစဉ်တွင်ကန္နာမှာစိုက်သောလေနှစင်းကိုမြင်တော်မူ၏တငါတို့သည်လေတဲကထွက်၍ပိုက်ကွန်တို့ကိုဆေးလျှော်လျက်နေကြ၏ထိုလေတို့တွင်ရှိမုန်ဤလေတဲတို့ဝင်တော်မူပြီးလျှင်လေကိုကန္နာမှာအနှဲငယ်ခွာဖွင့်စေခြင်းကရှိမုန်ကိုအခွင့်တောင်းတော်မူ၏ထိုလေပေါ်မှာထိုင်ရက်လူများကိုဆုံးမဩဝါဒပေးတော်မူ၏စကားတော်ပြတ်သောအခါရေနဲ့ရာအရက်သောရွှေအုံးလော့ပိုက်ကွန်ကိုချ၍ငါးကိုအုတ်ဆန်းလော့ဟုရှိမုန်အားမိန့်တော်မူ၏ရှိမုန်ကလည်းသခင်အကျွန်ုပ်တို့သည်တညလုံးကြိုးစားတော်လေတကောင်ကိုမျမရပါတို့ရာတွင်အမိန်တော်ရှိလျှင်ပိုက်ကွန်ကိုချပါမည်ဟုရှောက်လေ၏အာမင်ကျွန်မရဲ့ကောင်းစင်ကတော့နှုတ်ကပတ်ဝင်ငါရင်းနဲ့အလဲမှာတွေ့မှာဖြစ်တယ်အဲ့တော့ကျွန်တော်ဒီရှင်လုကာခရစ်ဝင်အခန်းကြီး9ကျွန်တော်အခုဖတ်ပြီးသွားတဲ့တစ်ကနေ9ထဲမှာဒီမှာပါလဲဆိုတဲ့အခါမှာသခင်ယေရှုကဂိနေသရက်အိုင်နာမှာလူတွေကိုဖခင်ရဲ့နှုတ်ကပတ်တရားကိုသွားဟောတယ်တဲ့
လူတွေကလာပြီးမှနားထောင်ကြတယ်ဆိုပြီးအကျွန်တော်กินတဲ့တဲ့အိုင်ကထူးခြားတဲ့အိုင်ဖြစ်တယ်ကျွန်တော်กินတဲ့တဲ့အိုင်ကိုကြရအောင်ဒီမှာရှိသလဲဆိုမြေပုံလေးတစ်ချက်ပေါ့เนาะကျွန်တော်လေးပုံတော့ယူခဲ့တယ်ဟောလေးပုံတော့မီဒီယာနဲ့ပြပြီးမှဖြစ်ပါတယ်အဲ့ဒီกินတဲ့တဲ့အိုင်ကထူးခြားမှုကဘာလဲဆိုတော့အခုဒီกินတဲ့တဲ့အိုင်ပီတာရဲ့ရှီမွန်ပေတရုရဲ့ကျမတို့အိုင်လို့ပြောတဲ့အချိန်မှာလေကံလေးတွေချက်တယ်အဲ့ဒါအခုပြောတယ်ကျမတို့ဒီနွေရာသီမှာဆိုလို့ရှိရင်လူတွေက vacation သွားမယ်ပြောလေသူတို့ picnic ထွက်ကြမယ်ကျမတို့လည်းမကြခင်ထွက်မှာဖြစ်တယ်အိုင်တဲ့အိုင်ကိုသွားမယ်ဒီ Oklahoma state မှာလည်းအိုင်တွေအများကြီးရှိကြတယ်လေအဲ့ဒါအိုင်လို့ပြောလို့ကျမမြန်မာကျန်းစာမှာဆိုအိုင်လို့ပြောလို့ကျမမြန်မာပြည်မှာဆိုအိုင်လို့ပြောရင်တိတ်တိတ်လေးပဲမြင်တာလေဟာဒီမှာ lake ပြောတဲ့ခါမှာအိုင်ဆိုတော့အကျဲကြီးမျက်စိသုံးမြင်လို့ရတယ်အဲ့ဒါမှအခုကျမတို့တွေ့နေရတဲ့အိုင်ကဒီနေ့တွေ့အိုင်ဖြစ်တယ်။ကျမ်းစာမှာသခင်ယေရှုနာမည်ဟောသခင်ယေရှုတရားဟောတဲ့နမိတ်လက္ခဏာဖြစ်တဲ့နေရာဖြစ်တယ်။အဲ့ဒီနေရာကပီတာတို့ချက်စားတဲ့အရာဖြစ်တယ်။အဲ့ဒါမှာကျမတို့အပေါ်ဆုံးမှာရှိရကပရနောင်ဂင်နထရက်ဆိုအရာကတ်နေကြတယ်။ဂလလဲအိုင်ရဲ့အနောက်မြောက်ဘက်မှာရှိနေတဲ့နေရာဖြစ်တယ်။အယံဘက်စိမ့်ဆိုမှာလမ်းစမ်းနေတဲ့ချို့ကျမပုံနေကောင်းမပြနိုင်ဘူး။အယံတာယာမှာလာတဲ့နေရာဖြစ်တယ်ဂင်နထရက်ရဲ့ဒေသရဲ့နာမှာရှိတဲ့အိုင်မှာခင်ယေရှုဖျားကအမသွားပြီးမှနှုတ်ပတ်တော်ကိုဝင်ရတယ်ဒီထဲမှာကျွန်မတခုပြောချင်တာဖျားခင်ယေရှုခရစ်တော်ဖျားကနှုတ်ပတ်တော်ကိုဝင်ငှဖို့သွားတဲ့အချိန်မှာဒီမှာလှေကိုငားတယ်တဲ့အဲ့ဒီငားတဲ့လေမှာဗာလဲဆိုတော့အငဲခန်းကြီးငားရဲ့အငဲနဲ့မှာတငါတို့ကလေကိုဆေးလျှော်ပိုက်ကွန်ကိုဆေးနေကြတယ်အဲ့ချက်မှာရှိမုံပြောတယ်ခင်ယေရှုကသူငားတဲ့သူလှေကိုငားစီတော့မယ်တရားဟောဖို့တော့လေငားမဲ့အသုံးတော်ခံဖို့ဖြစ်တဲ့အချိန်မှာဘဒုလေးကိုတုံးတယ်လဲဆိုတော့ရှိမုံပေသူကိုတုံးတယ်အဲ့ဒီမှာရှိမုံပေသူရဲ့လေကိုဘာကြောင့်တုံးတယ်လဲဆိုတော့ကျမတို့စဉ်းစားဘူးမလားမသိဘူးရှိမုံပေသူကသူငားများပြီးမှငားမရတဲ့ညငားမတွေ့တဲ့ညအဲ့ဒီတော့ तू ကပြီးပြီးကိတ်ဆုံးပြီးဆိုမှ तू ကဒီတိုင်းမထားခဲ့ဘူးသူ့ရဲ့ပိုက်ကွန်နေအားလုံးကိုပြန်ဆေးလျှော်တယ်လို့ပြောတယ်ငါပိုက်ကငါတငါတယ်တော်တော်များများတချို့တယ်ပြင်းတယ်ပြောမစေးဘူးနောက်တနေ့ပြန်လာအောင်မယ်ဆိုမှငါမရဘူးဆိုတော့ခါမပြန်မအေးအေးဆေးဆေးပုံထားခဲ့မှဒီတိုင်းသွားတယ်ဒါမဲ့ပေတရုကသူများတဲ့ငါရဲ့ပိုက်ကငါမရတော့လေအဲ့ဒီပိုက်ကကိုပြန်ဆေးလျှော်သိမ့်တယ်ဆိုတော့သူရဖြစ်တယ်ကြောင့်ကျွန်တော်ကိုကိုရဖျားကတန့်ရှင်းတာကြိုက်တယ်မဘာလဲဇွဲပြောမလားဝရိယဟာလေဘယ်လိုပြောမလဲဇွဲရှိတဲ့လူကြိုက်တယ်လို့ပြောလို့မပြင်းတဲ့လူကြိုက်တယ်ပေါ့နော်တချင်ပြောမပြင်းဘူးပီတာကငားများတဲ့ထဲမှာမပြင်းတော့ငားတမငားများတမဖြစ်တယ်သူငားမရလို့စိတ်တူတူနဲ့မထားခဲ့ဘူးသူ့ရဲ့ပိုက်ကိုပြန်မှဆေးလျှော်တယ်အဲ့ဒီဆေးလျှော်တာကိုလေယေရှုကသိတာဖြစ်တယ်ကျွန်တော်တို့ဆရာတယောက်ကဘာပြောလဲဆိုတော့မပြင်းတော့တငါကိုသူ့ရဲ့လေကိုလာသုံးတယ်တဲ့ပီတာအတွက်လာသုံးတယ်ပေါ့ဆရာခင်ယေရှုပီတာကိုသူ့ရဲ့လှေကိုအများသောလှေတွေရှိမိမယ်အဲ့အများသောလှေတွေထဲကနေမှရှိမုံပေသူရဲ့လှေကိုလာမှသူသုံးပြီးမှတရားဟောဖို့အတွက်လာတယ်တဲ့ဒီမှာတရားလာဟောတယ်ကျွန်တော်အားလုံးဖတ်ခဲ့ပြီးပြီဖြစ်တဲ့အချိန်ပဲလှေထဲမှာသူဝင်တဲ့လူများကိုဆုံးမဩဝါဒပေးတယ်အခန်းငယ်9မှာဆိုရင်စကားတော်ပြတ်သောအခါတဲ့အဲ့ဒီစကားတော်ဆိုအလာပတလာပမဟုတ်တရားဟောပြောပြီးဆုံးမတဲ့သွန်တင်တဲ့ဩဝါဒပေးတဲ့လမ်းပြပေးတဲ့အရာတို့သူတင်ကြားပေးတဲ့သူ့တင်တန်းသူဟောပြောဝေငါတဲ့သူ့ဒေသနာတို့ပြီးသွားပြီဆိုတဲ့အချိန်မှာတဲ့ကျမတို့တရားဟောပြီးပြီဆိုပုတ်ပုတ်ပုတ်နဲ့အမြန်ပြန်ကြတယ်အိမ်ကိုဘာဖြစ်လို့အိမ်မျိုးကြံဖို့လားဈေးဝယ်ဖို့လားဘောနော်တခုခုနဲ့ဘာခုလို့ပို့တရားနာပြီးရင်ရုပ်ဆိုချက်ချင်းထပြန်တယ်ဒီထဲမှာတရားနာတဲ့ပြိတ္တတွေထဲမှာအလုတ်ဖရားရဲ့အလုတ်လုတ်ကောင်မြင်တွေ့ဖို့အတွက်တရားနာပြင်းတို့ချက်ချင်းမထဘူးဆိုတော့ကျမတွေ့ရတယ်ဟာလေလုယာဒီမှာပေသူကသူတို့တရားအော်ငါရဲ့လေလားဟောကျွန်တော်တရားနာပြီးသွားပြီပဲလေငါလည်းပိုက်ကွန်လည်းတင်ပြီးသားပဲလေကဲဘာပဲဖြစ်ဖြစ်ထားရတာပေါ့လို့ပြန်သွားရင်ပီတာကယေရှုပြုမှာနမိတ်လက္ခဏာနဲ့လွယ်တော့မှဖြစ်တယ်ဒါပေမဲ့ပီတာတို့ကတရားနာပြီးသွားရင်လည်းသူကအဲ့တရားသိစိတ်နဲ့ယေရှုကတရားမဟောတော့ဘူးအာမင်ပြန်ကြတော့လည်းမပြောနေရောပြန်လဲတာယေရှုဘာလို့အောင်မလဲတရားတော့ဟောပြီးသွားပြီ။ပါများဆက်လို့အောင်မလဲဆိုမှတစိမ့်စိမ့်နဲ့စောင့်ကြည့်ကြတဲ့အဖွဲ့ချက်တည်းအာမင်ချက်ချင်းမပြန်တော့သူကောင်းကြီးရှိတယ်။
ဒီထဲမှာအမရှိမုန်ပေတရုကိုသခင်ယေရှုကလာမသူတရားဟောလို့ပြီးသွားပြီဆိုအချိန်မှာလာတယ်ကျမတို့ဒီနေ့တရားဟောပွဲပြည့်ရခံမှာဘာလုပ်ကြတယ်လဲဆိုတရားဟောဆရာတမန်နဲ့တပ်ပုံရိုက်ကြတယ်ဘာကြောင်းမလဲဆိုတာပြောတဲ့အဲ့ဒီနာမည်ကြီးတဲ့ဆရာလာရှင်တပ်ပုံတော်တော်ရိုက်ကြတယ်ဖရာအဲ့ဒီခင်မာလေအဲ့ဘာတပ်ပုံရိုက်တယ်ရှိနေယေရှုနဲ့ရိုက်ကြမလားမသိဘူးဒါပေမဲ့အဲ့ဒီခင်မာတရားနာရပြိတ္တတွေအများကြီးတဲ့မှာနော်ကျမဒီနေ့ဒီအရောင်တကယ်ပဲဖျားခင်စကားပြောဖြစ်တယ်။ညောင်မျောဆိုတော့သူအဲ့ကင်းနေတဲ့အိုင်နဘေးမှာတရားနာမှာတချို့တွေကြပြကြလဲထွက်သွားတဲ့အဖွဲတွေရှိတယ်။တချို့တွေကယေရှုတရားဟောပြောပွဲပြီးသွားရင်တောင်မှမပြတ်နိုင်မဲ့ထိုင်ဆောင်နေကြံနေခဲ့တဲ့သူကနမိတ်လက္ခဏာများတယ်ဟာလေလုယ။အဲ့ဒီမှာပီတာတို့ကငေးပြီးမှသူ့ရဲ့အလုံးနဲ့အကုန်ပြီးပြီးပြန်ရမယ်ဆိုတဲ့စိတ်ထက်ယေရှုကိုအစစ်စစ်ကြီးမှသူဘာပြောလာမလဲပြောယေရှုကပီတာဘက်ကိုလှည့်လာတော့ပြောတယ်တဲ့စကားပြတ်ပြောခမပေတရုကလာပြောတယ်ရေနဲ့ရအရက်ကိုရွှေ့ပါပိုက်ကုံကိုနခွန်းပြောတယ်ရေနဲ့ရအရက်ကိုရွှေ့လို့ပိုက်ကုံကိုချရွေးငါးကိုအုပ်ဆန်းလို့ဆိုရယ်စကားနခွန်းကိုပီတာငေးပြီးမှယေရှုကိုစောင့်ကြုံနေတဲ့ပီတာရှင်မလာမသခင်ယေရှုကနာမည်နဲ့ကိုမှသူကလာပြောတယ်ကျမတို့ဒီမှာဒီတရားချက်ကိုအချိန်ပေါင်းများစွာview အမျိုးမျိုးနဲ့ကျမတို့အများကြီးကြားခဲ့ပြီးပြီနာခဲ့ကြတယ်ခံယူကြတယ်ကျမတို့ကောင်းကြီးအများရခဲ့ကြတယ်ကျမဒီနေ့ညနေမှာဒီနောက်ပိုင်းမှာရှင်ပေမပေသူရှင်မုံပေသူရဲ့ခလင်ငါချင်းကိစ္စနဲ့ပတ်သက်မှာကျမတခြား view နဲ့သွားချင်ဖြစ်ပါဒီရှင်မုံပေသူကဒီခရီးရှုကတော့ဖျားပြောလာတဲ့အခါမှာရေနဲ့ရရကိုဆက်သွားပါအဲ့တော့ခုနကတော့ကန်းကြီးလေးရေအရန်ကြီးကြီးလေးကြောက်ခဲနေအဲ့ဂင်းနဲ့တရအိုင်ကအရန်တာယာအဲ့တမခင်ယေရှုပြောတယ်ဟေးပီတာရှီမုန်ယေနင်အခုငါစီးခဲ့တဲ့လေအတွက်နင်ပြန်ပြီးမှဟိုခဝေးဝေးကိုနှက်တက်ထဲကိုဆက်သွားကြည့်ပါဦးငါခုနတရားဟောနေတာတိမ်နေအဲ့တော့နက်နက်နက်ဆက်သွားပြီးမှသွားမှခยีအပျော်ထွက်ဖို့မဟုတ်ဘူးငါဖမ်းဖို့အတွက်ပိုက်ကွန်ပါထက်ပြီးမှငါပိုက်ငါတွေဖမ်းနိုင်ဖို့အတွက်ပိုက်ကွန်ကောတခါတည်းထွက်ဖို့အတွက်လောက်ပါအောင်ဆိုမှဆန်းလောက်လိုက်ပါအောင်ဆိုမှပေတရုကိုပြောတယ်ရှီမုန်ကိုပြောတယ်မကျွန်တော်အရောက်တိုင်းတည်လိုက်မှရှီမုန်ပေတရုဆိုတော့ကဂင်နေတရက်မှာချက်စားတဲ့သူဂင်နေတရက်လို့ပြောရတယ်အိုင်လို့ပြောရတယ်ပေတရုရဲ့နာမည်တွဲနေဖြစ်တယ် first name နဲ့ last name သူအိုင်ကပယ်ရနောင်ဂင်နေတရက်ဆိုတော့ကပီတာရဲ့ကျင်လျာချက်စားရာကျွမ်းကျင်ရာလိမ္မာရာအရန်လိမ္မာတဲ့သူဖြစ်တယ်အိုင်နာမတွဲမှာသူတို့ကိုဘယ်သူမှလာကြောလို့မရဘူးဆရာကြီးလည်းတရားဟောဖို့ကြားမှုမှာဖြစ်တယ်ဆိုင်မွန်ပီတာကအိုင်ဂင်နေတရက်တလျှောက်အတွက်သူက PhD ငါးများတဲ့ဘွဲ့ကိုရထားတယ်။အရန်ကျွမ်းကျင်တဲ့ရေရဲ့အထောင်ကျွမ်းကျင်တဲ့ယာတီဥဒုအခြေအနေကျွမ်းကျင်တဲ့နေလာညလာဆိုတာ time အခြေအနေကိုလည်းသူကောင်းကောင်းကျွမ်းကျင်တဲ့ငါးရှာသောငါးများသမားဖြစ်တဲ့ professional ။ဒါမဲ့ဒီမှာ professional ဖြစ်တဲ့ငါးများသမားငါးမရသောညညမှာငါးကျွမ်းကျင်သော professional ငါးမရသောညနေမှာဖခင်သခင်ယေရှုဖခင်ရဲ့သားတော်သခင်ယေရှုနဲ့တူမှာတရားနာငါးမရတရားနာတဲ့အချိန်မှာတရားနာပြီးတဲ့အချိန်မှာချက်ချင်းမထွက်သွားတဲ့အချိန်မှာပါရတာဆိုစကားတော်ရတာဖြစ်တယ်ဟာလေလုယာဒီစကားတော်ကသူ့ရဲ့စကားတော်ကရှီမုန်ပေတရုရဲ့အခြေအနေအတွေ့အကြုံသူ့ရဲ့ဖြစ်တည်ခြင်းနဲ့စံကျင်ဖြစ်တယ်သူကကျွန်တော်ခုနအောင်တည့်တဲ့အချိန်မှာငါအယံကျွမ်းငါဖန်တာကျွမ်းကျင်တော့သူဖြစ်တယ်ဒါမဲ့ယေရှုကပြန်လာပြောတာနေ့ရက်လေးကိုရေနဲ့ထဲကိုရွှေ့ပါအောင်ဤတာကပြောလိုက်တယ်เอ้ยจโนก็รွှေ့တာမပြောနဲ့ပတ်တောင်ပတ်အကုန်6 6နောက်အောင်ငွေခဲ့ပြီတညလုံးကိုရှာခဲ့ပြီးတာဖြစ်တယ်တဲ့တညလုံးရေနဲ့ပဲမကောက်လို့ရေသိမ့်ရေလဲတယ်အားလုံးကိုတညလုံးနဲ့နဲ့နဲ့ကျွန်တော်ပြောချင်တာကျွန်တော်အကုန်လုံးပြီးသွားပြီကျွန်းကျွန်းချင်းချင်းပိုက်စိတ်ပိုက်ပြီးသွားပြီငားမရှိဂင်းနေတရိုက်တဝိုက်မှာအဲ့ဒီညကငားမလားဆိုတော့အဲ့လိုမျိုးပုံစံပဲငားတဲ့အကုန်တခြားပြက်ကုတ်ကိုပြေးသွားတယ်တခြားညောင်းတခြားကံဘက်ကိုရွှေ့ကုန်ကြပြီလို့ပြောချင်တယ်အဲ့လိုပဲတံဖြည်တာပီတာဆိုင်မွန်ကဒါမဲ့ခရီးရှုပြောတဲ့စကားကိုလေဒါပေမဲ့လေနော်တဲ့ညရုံးပေါ့တော့ရှာပြီးသွားပြီတဲ့မတွေ့ဘူးဒါပေမဲ့တဲ့ကိုတော်ရဲ့စကားတော်ကြောင့်လို့ကျွန်တော်ဒီလေကိုတဲ့အဲ့ဒီရင်နဲ့ထက်ကိုသွားလိုက်ပါမယ်ဆိုမှဟုတ်ကဲ့ဆိုမှ yes လို့မှထွက်လိုက်တာဖြစ်တယ်လေကိုဒီညမှာပါလဲဆိုတော့ရှိမုန်ပေတရုရဲ့နှိမ်ချခြင်းကိုကျွန်တော်တွေ့ရဖြစ်ရှိမုန်ပေတရုကပညာအယံတက်အယံကျွမ်းကျင်လိမ့်ပါဗိမဲ့လေသူကငါဘာလဲ
ရှာမရှင်နဲ့ငါပူတော်တယ်ဆိုတာမျိုးဟာမလိမ့်ဘူးနော်ငါကဒီလောက်တက်တယ်ဥမာဖြင့်အာဆရာဝန်ကြီးကြီးပေါ့နော်ကျမတို့နာစင်ကဟိုမှာလောက်ခဲ့တော့လေအဲ့လိုမျိုးဆရာဝန်ကြီးကြီးလို့ကျမတို့ကြီးရတယ်သူတို့အသက်ထွက်ခံနေမှာကျမတို့သူတို့နာတယ်ဆိုတော့ကျမတို့ပြည့်စုံရတယ်လေအဲသူတို့မိသားစုတွေကအာသူကဒီလိုမျိုးဒီလိုမျိုးဘွဲ့နဲ့လာတဲ့ခါမှာကျမတို့ရဲ့နေမနှိမ့်ချရှင်မနှိမ့်ချတဲ့ဆရာဝန်တွေကဘာလို့ပြောဆိုကျမတို့ကိုလုံးဝဟိုပြောဒီပြောပြောတယ်နှိမ့်ချတဲ့သူတွေကကြတော့လေကျမတို့ကဘာဘွဲ့မှမရှိဘူးဒီ certificate တဲတဲလေး CNA ဆို certificate တဲတဲလေးနဲ့သူတို့ရဲ့ PH တော့ရှိထားတဲ့ body ပေါ့နော်သူတို့ခန္ဓာကိုယ်ကိုကြည့်ဖို့အတွက်ပြုစုဖို့အတွက်တွားခါမှာသူတို့က thank you ဆိုမှနှိမ့်ချလို့ရတယ်ကျမတို့ကိုသူကတဘောသူမှနှိမ့်ချတော့ Jesus တင်နေဆိုမှလက်ခံပြီတချို့မနှိမ့်ချတတ်တဲ့သူတွေကငါတို့ကပညာတတ်တယ်နင်တို့ဟိုးတဲတဲလေးစကားတော့မပြီးအဖွဲလာတယ်ဆိုမှကောင်းကောင်းမလက်ခံတဲ့ခါမှာသူတို့တွေကကျမတို့ရဲ့ service ကိုကောင်းကောင်းမရလိုက်ဘူး။နှိမ့်ချတဲ့သူတွေကကြတော့ကျမတို့ရဲ့နှလုံးသားနဲ့ပေးမဲ့လှုပ်ဆောင်ပေးခြင်းကိုသူတို့အပြည့်အဝခံပြီးမှသူတို့တက်တက်တာနဲ့အသက်ဆုံးမယ်ဆိုလို့ရှိရင်တက်တက်တာနဲ့တွားရတဲ့လမ်းကိုလည်းရခဲ့ကြဖြစ်တယ်။နှိမ့်ချခြင်းကနေရာတွေကမှအရင်အရေးကြီးဖြစ်တယ်။ကျမမြန်မာပြည်မှာမြန်မာလူမျိုးတွေရဲ့နှိမ့်ချခြင်းလို့ပြောရှင်အင်ဂျီအစုပ်ဝတ်မယ်၊ခေါင်းငုံမယ်၊ဖနက်လက်ဆုပ်ဆုပ်စီးလိုက်မယ်ဆိုအဲ့နှိမ့်ချတယ်လို့နှိမ့်ချတဲ့တရားဟောစီရာဆိုလို့ရှိရင်စီရမယ်ဟာဘာလဲအိမ်လည်းမရှိဘူးဒုက္ခလလနဲ့နေတာကိုနှိမ့်ချတော့အမှုတော်ဆောင်လို့အမကြီးမမတွေးကြတယ်အဲ့ဒီနှိမ့်ချတယ်ဆိုတာနဲ့မြမာပြည်ရဲ့ခေါင်းငုံမှလူရှိမှအဲ့လိုမျိုးသွားတဲ့ဟာကခေါင်းနဲ့ငုံထားတာအထဲမှာမချိန်မနှကြီးနဲ့သွားတဲ့အဖွဲကြီးဘာမှမနှိမ့်ချဘူးအပြင်ပန်းကကျမတို့ကအဝတ်အစားတွေနဲ့အာဘလို့ဘလို့ဆမအညာနဲ့အကွင်တရံကနှိမ့်ချခြင်းကကျမတို့နှိမ့်ချလို့ကျန်းစာရဲ့နှိမ့်ချခြင်းမဟုတ်ဘူး။တမန်ကျန်းစာရဲ့နှိမ့်ချခြင်းကိုကျမတို့အများကြီးတွေ့ရတယ်။အဓိကကျမတို့ပြောပြခြင်းတဲ့အရာကရှင်ရာကုတ်အခန်းကြီးလေးအခန်းငယ်30ကိုကြည့်အောင်။ဟေဗျဲပြည်ရာကုတ်40လေရှင်ရကုတ်ဩဝါဒစာခန်းကြီးလေးအခန်းငယ်30ဖတ်ပါမယ်။ဖျားသခင်ရှိတော်၌ကိုကိုကိုနှိမ့်ချကြလော့တို့ပြုလျင်သင်တို့ကိုချီးမြှောက်တုံ့လိုက်ပြီ။ဒီမှာနှိမ့်ချတယ်ဆိုတာဖျားရဲ့အရှိဥမာအဖြစ်ဒီမှာဖျားခင်ဖျားရဲ့အရှိဆိုဖျားရဲ့အရှိမှာဘာတွေကရှိမလဲဆိုဖျားရဲ့ရှိတဲ့တဲ့မှာပါလာလဲဆိုကျွန်တော်တို့ပါတွေ့မယ်။နှာခေါင်းကအသက်ရှူခြင်းတွေညင်ခြင်းတွေဒီမှာနော်။ဒါပေမဲ့အဓိကအပြင်ဖရားရဲ့အရှိမနှိမ့်ချဖို့ကြောင့်ကျွန်တော်ဒူးထောက်လိုက်တယ်ဆိုတော့မှန်ပဲဒီနေ့အတားကမှန်တယ်ဒါပေမဲ့တကယ်ဖရားခင်စတိုလိုချင်းတဲ့အရာဖရားရဲ့အရှိမဘာလာလဲဆိုဖရားရဲ့စကားတော်လာသူရဲ့နှုတ်ဝက်စကားလာဖြစ်တယ်အဲ့ဒီဖရားခင်ပြောတဲ့နှုတ်ဝက်စကားနှုတ်ဘတ်တော်ကိုဟုတ်ကဲ့အစမဖရားရဲ့အရှိမသူပြောလာစကားဖရားရဲ့စကားကအပေါ်မှာဖရားရဲ့စကားကိုဟုတ်ကဲ့အစမနာခံလိုက်တာအဲ့ဒါကနှိမ့်ချဖြစ်တယ်ကြည့်မနော်နှိမ့်ချခြင်းဆိုတာနှိမ့်နေဆိုအဲ့အနှိမ့်ကတခြားအနှိမ့်မဟုတ်ဘူးဖခင်ရဲ့စကားကအမြင့်မှနေမယ်သူ့ရဲ့စကားအတိုင်းပဲဟုတ်ကဲ့လောက်ပါမယ်ဆိုမှတဘောသူမှအောက်မှနေမှအာမင်လို့ထွက်တာဖြစ်တယ် yes လို့လို့တန်ချက်တော်အဖြစ်အနာပြောက်လက်ရှိတယ်ဆိုတော့မူးတော့မူးသေးတယ်ကြိုက်နေနေကြိုက်သေးတယ်ဒါပေမဲ့ဟိုမှာပြောထားအမြင့်မှပြောထားတဲ့မျိုးဒါပေမဲ့အခုဒီမှာကျမဖြစ်တာဟာတဲ့ကျန်းစာနဲ့ဖခင်ဂတိစကားအမခနှိမ့်နေလေးမှနေတယ်ဆိုအဲ့ဒါနှိမ့်ချမှာမဟုတ်မာနအရန်ကြည့်တာဖြစ်တယ်ကျမတို့ယုံကြည်သူတွေဖြစ်လာချိန်မှာလေဘာလဲပြောမလဲအញ្ញဆရာကျမတို့ဆရာလည်းအញ្ញတင်ပေးတယ်လေနော်တိုင်းရင်းသားတွေမှာလေရှိသလားဆိုလဲရှိတယ်လို့ကိုမပြောချင်တာရှိရတဲ့တန်းကောမှရှိတယ်ကိုမပြောချင်တာမာနအញ្ញကြည့်ရဖြစ်တယ်အဲ့ဒါဖျားရှင်မှာဖျားရှင်ငါကျမ်းမာစေငါချမ်းသာပြည့်တယ်ပြောရင်လည်းလေနှိမ့်ချရအောင်ဆိုပုံစံမျိုးနဲ့မရှိပါဘူးမပြည့်စုံဘူးဆိုပုံစံမျိုးဘဇက်ကတူတူပြောအဲ့ဒါကလူရှိမှကြားကောင်းမှနှိမ့်ချသလိုဖြစ်မယ်ဖရားရဲ့အရှိမှတအားမာနကြီးမှဖျောက်စော်ကားတယ်ကြောင့်ဖရားခင်ရဲ့အမြင်နဲ့လူအမြင်အများဝေးရလို့ကျမ်းစာတင်ပြီးတယ်ကျမတို့ကိုဟေရှာယ55မှာပြောတယ်ရှစ်နဲ့ကိုမှာဖရားမြင်တာနဲ့လူမြင်တာတခြားစီအပေါ်နဲ့ငိုးကောင်းကင်နဲ့မြေကြီးဘလောက်ဝေးတယ်လဲအဲ့လူပဲတဲ့ငါမြင်တာနဲ့ညီတို့အမြင်နဲ့အယံကွာတယ်တဲ့ငါထင်တာနဲ့နေတော့အထင်နဲ့အယံပါတယ်တဲ့ကျမတို့ထင်တာကအဝတ်အစားစုံစုံနဲ့ဟိုဘာလဲလက်ကမကောင်းဘူးဟောလေတခုခုဖြစ်တယ်လို့ပြောရင်များသူများတနာမှနှိမ့်ချတယ်လို့ခံစားမှုထင်တာအဲ့ဒါဖျားကိုကြီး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 သွားစော်ကားဖြစ်တယ်မာနတအားကြီးသွားဖြစ်တယ်ဖျားရှင်ကငါနဲ့ကိုချီးမြှောက်တယ်ဟာလေလုယာနေအမိမဖြစ်ဘူးနင်ခေါင်းဖြစ်တယ်နော်လို့ပြောတယ်
ဒါပေမဲ့ယာသူတက်သွားရင်လည်းဘာမှမဟုတ်သေးတယ်လို့ပဲဆိုမှပြောတာဟိုမှာအကြီးကြီးဖျားချင်းမြောက်လိုက်ရင်လည်းဘာမှမဟုတ်သေးတယ်လို့ပဲဆိုဆရာတွေရှိမှအမှုတချို့ရှိမှတကယ်တော့အထဲမှာတော့ဟုတ်ပြီးမှပါဇက်ကတော့အဲ့ဒါပြောချင်းအပြင်နှိမ့်ချတယ်လို့စင်းရဲထဲမှာဝင်သွားဖို့တယ်ပြောတယ်လုံးဝမှားတယ်ဖျားခင်ရှိမှနှိမ့်ချချင်းဆိုဖျားရဲ့စကားတော့အောက်မှာသူပြောတဲ့အရာများအောက်နှိမ့်ချမှနားထောင်နားခံချင်းပြောတယ်နောက်ကျွန်တော်နှိမ့်ချတယ်ဖျားရဲ့လူတွေဖျားရဲ့လူတွေအားလုံးကနှိမ့်ချခြင်းနဲ့လှုပ်ဆောင်ခဲ့တယ်အာဗြဟံအာဗြဟံကိုဖျားခင်ကမတိပြည့်မြို့ကိုသွားပါမြို့မဟုတ်ဘူးမတိပြည့်ပြည်နယ်ကိုသွားပါလို့ခေါ်တယ်သွားဘူးလို့ပြောရင်လည်းမသွားဘူးလို့ပြောတာကဖျားရှင်မှာမာနကြီးသွားဖြစ်တယ်ဖျားရဲ့စကားကိုမဝင်ခံတော့ဘူးမနာခံတော့ဘူးဖျားမသွားဘူးဆိုဖျားတဲ့သူကကြီးသွားတော့မှာဖျားရဲ့စကားကိုနာမခံခြင်းမဝင်ခံနိုင်ခြင်းဆိုအရာကမာနကြီးခြင်းဖြစ်တယ်ဖျားရှင်အဲ့ဒါမဲ့အာဗြဟံကဝင်ခံတယ်နှိမ့်ချတယ်လို့ပြောအကြောင်းဖြစ်တယ်နှိမ့်ချတဲ့သူဖျားချီးမြှောက်လို့ရတယ်ဖျားရဲ့စကားကိုအာဗြဟံကို तू မသိဘူးမမြင်ဘူးမြေပေါ်မရှိဘူးတဲ့ဤနယ်ချုပ်ကိုသွားပါလို့ပြောကွာဟုတ်ကဲ့ဆိုမှ तू မိန်းမနဲ့သူ့ရဲ့သူတွေကိုခေါ်ပြီးမှအထောက်ကြီးနဲ့ထွက်လာတယ်အဲ့ဒါကပါလဲဆိုအာဗြဟံဤနှိမ့်ချခြင်းဖြစ်တယ်ဟာလေလုယာဒါဝိဒ်ကိုလည်းအဲ့လိုပဲဒါဝိဒ်ကိုလည်းဖျားခင်ကသူ့ကိုခေါ်ပြီးမှဘိတ်တိတ်ပြေးတယ်ဘိတ်တိတ်ချင်းခံရတယ်ဘိတ်တိတ်ချင်းခံရပြီးမှ तू ကတိုးဆက်ကြောင်းတယ်တော့၃ခါဘိတ်တိတ်တယ်မှာတိုးဆက်ကြောင်းတယ်ကြောင်းရင်းနဲ့တနေ့မှပါလဲဆိုတိုးပဲဆက်ကြောင်းရဖျားခင်ကသူ့အဖေကကဲနေ့အကိုတွေကိုချီးသွားပို့ဆိုအဲချီးနဲ့ရေသွားပို့မယ်သွားမယ်အဲအခုတိုးပြန်သွားကြောင်းဆိုနာခံခြင်းဘိတ်တိတ်ခံခဲ့တဲ့ तू ကနာခံတယ်အဲသူ့ရဲ့ဖန်ခင်ရ yesYes သူစကားနဲ့အမြဲတမ်းသူကနာခံခြင်းနှိမ့်ချခြင်းကိုသူကရှိကိုရှိခဲ့တယ်။တနေ့ကျတော့ဖခင်ရဲ့ဗိတ်သိချင်းခံထားတဲ့ဒါဝိဒ်ကလေးကတိဓမ္မအရာဆုံးပထမဆုံးအခန်းကြီး19အငယ်28မှာဖြစ်တယ်။အဲ့မှာကျွန်မကြည့်လိုက်မယ်နော်။သူ့ရဲ့အကူသူကဟိုဟာလာပြီ။ဘာလဲ။ဂေါလိယလာလာခြောက်ပြီလေ။ချင်းခြောက်နေပြီဆိုတဲ့အခါမှာသူ့ရဲ့အဖေတွေကဒါဝိဒ်ကိုသူရဲ့အကိုရရှိတဲ့မှာသွားအစာရီသွားပို့ပါအောင်ရေလေးသွားပို့တရင်သွားစုံစမ်းလိုက်အောင်စစ်တပ်ထဲမှာနေတယ်နေ့အကိုရကယာသူလက်ကြီးတယ်လေးလေးစားစားလေးသွားနော်တိုးရီပါချုပ်အဲ့နင်းနေလေးအင်ရေတွေပါကောင်းအောင်ချုပ်သွားသူ့အကိုရရှိမှာသွားပို့ပြောဒါဝိတ်ကလည်းသွားတယ်ဟုတ်ကဲ့အဖေဆီမှာသူ့အဖေပြောတဲ့ lunch တွေအားလုံးစားမဲ့အစာစီသူတို့အားလုံးရရှင်ပေါ့နော်အဲ့ဒါအားလုံးသွားပို့သွားသွားတယ်19ရက်20နဲ့မှနစက်ရှိကိုဖလာနေနော်အဲ့နစက်ခုနစက်ရှိမှာဒါဝိတ်ကသွားပြီဆိုမှသွားလိုက်တယ်ဒါမဲ့သူ့အကူကပါလဲဆိုဖခင်ရဲ့အမြင်နဲ့လူအများကွာတယ်ဒါဝိတ်ကဖခင်ရဲ့ဗိတ်သိက်ထားတဲ့သူဖြစ်တယ်ဗိတ်သိက်ထားတဲ့သူနှိမ့်ချတယ်ဒါမဲ့ဒီနှိမ့်ချတယ်ဆိုတော့ဖခင်ခင်ကကျွန်တော်တို့လူမျိုးကိုကယ်တင်ဖို့အတွက်ဒီလူကိုငါနိုင်မယ်လို့ပြောတော့ကဒါဝိတ်ကလေးကပြောတာလေဒါမဲ့သူ့ရဲ့အကူအရင်ခောက်ခောက်နစက်ရှိမှာဒီမှာ तू ပြောတယ်နစက်ခုနစက်ရှိသောသူသူတို့ကသောသူကိုတတ်တော်သူဒီအီမီတော့အကျိုးကိုရလိမ့်မည်ခုယမန်ကဲတို့ပြောပြောဤ28မှာကျမခုဖတ်နေတာဓမ္မရာဇဝင်ပထမဆောင်ခန်းကြီး19အငယ်28ကိုဖြစ်ပါတယ်သောသူတို့ဒီဒါဝိဒ်ပြောသည့်အကိုကြီးအေလျာဘကြီးသောသူတို့နေတဲ့ဒါဝိဒ်ပြောသည့်ကိုတဲ့အကိုကြီးအေလျာဘဒီကြားလျင်ဒါဝိဒ်ကိုအမျက်ထွက်၍သင်သည်အဘယ်ကြောင့်ဒီအရက်ကိုလာရသလဲထိုနေတော့သူတို့ကိုတဲ့ထိုနေတော့သူထိုနေတော့မဟုတ်တော့နဲနဲလေးသူနဲနဲလေးနင်မပြောစလို့နင်သူတို့မှာအများမကြည့်ရပါဘူးနဲနဲလေးသူစုနဲနဲလေးကြည့်နေရဟာလေဒီသူတတိလေးတဲ့သူအနေစုကြည့်ရတဲ့ကောင်ကလေးကများဒီစက်တကျူအစ်တီလာစက်တကျူနင်ညလာလို့ဆိုမှလေသူ့ရဲ့အကူအရင်ခောက်ခောက်အိလျာဘကစာမတွေ့ပါလေရောဘဒုလာတက်ထက်အခဲလေအဖေနဲ့ပြီးထားခဲ့သူတတိလေးတွေငငယ်လေးတွေနင်ဘဒုလာထဲမှာအမဒီမလာရှာရှိရလေနင်မနာတော့ကြည့်ရနော်နင်စိတ်နှလုံးတော့တော့ကိုစုံညစ်ပြီဒါမှကျန်းစာမလေးချွတ်ချွတ်တာရေးထားကျွန်မခက်ကြမ်းကြမ်းလေးရေးလာနင်တော့တော့ကိုမိုက်ရနေဟာဒီစစ်တပ်ကြီးလာပြောရအောင်နင်အကိုဖြစ်တဲ့ငါစစ်တပ်မှနေမှအရန်ကျဉ်းကျွမ်းကျင်မှယာဒူးအလောက်ကြီးရဲ့အစ်တီလာစစ်တပ်ကလူကနေကြော်မှငါ့ကိုတော့မပြောပဲနင်စစ်တော့တိုက်မယ်လို့ပြောရတယ်ကောင်ကလေးပေါ့နော်ငချွတ်ပွားကပြောလိုက်မှာပေါ့အရင်စိတ်ဆုံးကပြောတယ်အေလျာဘကဗိတ်သိချင်းမခံရဘူးဒါဝိတ်ကဗိတ်သိချင်းခံရတယ်ဗိတ်သိချင်းခံရတဲ့သူကိုဗိတ်သိချင်းမခံရတဲ့မိသားစုတွေကအကိုအစစ်စစ်ကနားမလဲ
အကိုကြီးကတော့မာနကြီးတယ်မာနကြီးတယ်ငချွတ်ကငချွတ်လို့မလုပ်ဘူးမာနကြီးတယ်လို့ပြောတယ်ဒါပေမဲ့ဒါဝိတ်ကပြောတဲ့စကားဖယားရှိမအယားနှိမ်ချသွားတာဟာလေလုယာငါတို့ဥပွေတဲ့ဣတိလဖယားရှိမသူတို့မျိုးလုံးလို့ရမလားဖယားကိုဂုံပြတာအကိုကြီးအေလျာဘကတော့အယားမာနကြီးတော့ကောင်းဆုံးလူတွေအများကြီးရှိမသူကစက်သက်ရှိမချင်းပြီးမှဆုံးမဖယားသခင်ကတော့ဒါဝိတ်ကလေးကိုအာနိုင်ချတဲ့ငါရဲ့သူရဲ့ကောင်းကိုမှပြောတာကောင်းကင်ကနေဟာလေလုယာဟေရှာယပြောတယ်ဖယားပြောတဲ့အမြင်ဖယားပြောတဲ့စကားနဲ့ငါတို့ကျွန်တော်ပြောတဲ့စကားမတူဘူးနော်ဖယားထင်တာနဲ့ကျွန်တော်လူတွေထင်တာမတူဘူးဆိုပိတ်သိမ်းခြင်းခံတဲ့သူနဲ့ပိတ်သိမ်းခြင်းမခံတဲ့သူအထင်နဲ့တခြားဖြစ်တယ်ယောသဆိုလို့ရှင်လေသူကသူ့အင်ကြီးအုပ်တဲ့ဝရလို့ထောင်တော့ကြတယ်လို့ကျွန်တော်ကြားကြတယ်အတက်ဝရတယ်မကောက်ဘူးသူနာခံတာဖြစ်တယ်ဟာလေလုယာနိုင်ချတော့ယောသဖြစ်တယ်သူအဖေကသူအကိုဒီမှာသွားကြည့်ကြသွားကြည့်ကြသူတို့သွားနေကြတယ်သွားကြည့်ပါအောင်ရေတွေသွားပေးအောင်ယောသကနိုင်ချမသွားတာအင်ကြီးအသက်ဝရလို့သွားတာပဲမဟုတ်ဘူးကျမတို့ကသူအင်ကြီးအသက်ရတဲ့အကြောင်းပဲပြောပြီးမှအဲ့မနာလိုခြင်းမနာလိုခြင်းတော့ပါတာပေါ့ဒါပေမဲ့ယောသမှာပါတဲ့နှလုံးသားတစ်ခုကလေနိုင်ချခြင်းရှိတယ်သူဖတ်ခဲ့တဲ့စကားကို yes လို့လို့မှသူသွားတာအဲ့ဒီမှာနိုင်ချတော့သူကဗာလေသူ့ရဲ့အကိုတွေအတွက်သွားမှကြည့်ခဲ့တယ်အမေ73နှစ်ကြာသွားတဲ့အချိန်မှာပါလဲဆိုအကိုတွေကိုသွားပြီးမှ check up လုပ်တဲ့သူကနေကခုက check အထောက်ပြန်လာဘူး hallelujah ခုနဆင်မလည်းလုံပြီးလည်းပြောသွားတယ်အခုကျမတို့အစားအသောက်တွေဒီများတွေခက်ခဲတယ်ပြောနေတဲ့အချိန်ကြမှာကျမတို့ကနှိမ်ချစွာနဲ့ဖျက်စကားကိုနားထောင်မှသွားတူရှင်မှာကျမတို့ကအော် over ထူးထူးခြားခြားကောင်းကြီးခံစားပြောင်းပြန်လာတော့ကောင်းကြီးခံစားမှသူဖြစ်ပါတယ်ဒီပြောင်းပြန်လာတော့ကောင်းကြီးချမ်းသာတယ်မှာဒီနှိမ်ချခြင်းပါဖြစ်ပါတယ်ဖျားခင်တကယ်ကောင်းမြတ်တယ် hallelujahဒါဝိယောသကျမ်းစာမှာရှေ့သူရဲ့ကောင်းအားလုံးကြည့်မှာဆိုသူနှိမ်ချကြဖြစ်တယ်။ကျမတို့ကြည့်လို့ရှင်သူတို့အားထောင်နေကြွားတယ်။ဖယားရဲ့သူရဲ့ကောင်းနဲ့အခုလက်ရှိမျက်မှောက်မှာရှေ့ကျမတို့ဖခင်ဆရာကြီးဆရာမုံတောင်းလဲကျမတို့အများကြီးကြားရတယ်။သူဆရာကိုဖျားခဲ့ဗိတ်သိမ်းထားတယ်။ရန်ကုန်မှာမြမပြည်ရဲ့ရန်ကုန်မြို့တော်ကြီးမှာဟိုဘုညင်တော်နဲ့ပြေးသွားတဲ့အသင်းသားတွေတထောင်ရှိရန်အရနဲ့သွားမှသွားရန်ဆိုမှာဘုနော်အဲ့လိုမျိုးပြောတာ။အဲ့ဒီစကားကိုလည်းစပြောရောအမျိုးအရင်ရောက်ကောက်တယ်အနေနဲ့as the အရင်ကြီးအကိုအရင်ခောက်ခောက်တယ်နေကိုရဆရာအရင်ခောက်ခောက်တယ်နေအထင်ဆလွဲပြီဟာကြွားတယ်တအားများတယ်လေထဲမှာအိမ်ဆောင်နေပြီတဲ့တအားလွန်းတယ်ဖယားခင်ကတော့ငါတာရနေချတယ်အာမဲဆိုကောင်းခင်ကဆရာအာမဲထူတာဒါပေမဲ့လောကနားတွေကတအားကြွားပြီလွန်းတယ်တအားများတယ်ဘောနော်နည်းနည်းလျှော့နည်းနည်းလျှော့ဆိုမှအရှင်ကြီးအောင်လျှော့ခိုင်းတယ်လူတွေကနေကထင်တဲ့အရာနဲ့ဖယားကထင်တဲ့အရာကကွာတယ်ဖြစ်တယ်ဒံချက်တို့ကြောင့်အနာပြောက်တယ်ဆိုတဲ့အရာကိုကျမတို့ပြောက်တယ်လို့ခံယူမိတော့သူကိုဘုရားခင်ကအယံနှိမ့်ချတယ်လို့သတ်မှတ်တယ်။ဟာလေလုယာ။တင်းဒီချမ်းသာမဲ့သူဖြစ်တယ်လို့ပြောခမ။ဘာနဲ့မှာတော့တစ်စက်မှမရှိသေးဘူး။ဘဲအကောင့်တော့မဖွင့်သေးဘူး။ဒါမဲ့ငါဒီအယံချမ်းသာမဲ့သူဖြစ်တယ်။စိတ်ချဆိုမဲ့ပြောနေရတယ်။ဘုရားကသူငါအယံနှိမ့်ချတယ်ငါသားရဲ့ငါသမီးရဲ့ဆိုမှကုံယူပြီးမှသူ့ကိုခေါ်မှဖြစ်တယ်ဟာလေလုယာ။ကျမတို့လူရဲ့နားမှာကြားရင်လေကြွားတယ်ငါကြွားအချို့တယောက်ကတစ်ခေါက်ရှိသေးတယ်။သူကမိမရမယ်ဆိုအရာပြောတယ်တဲ့။ကျမဒီထားထားစားမှရှက်တခြားအစ်တော်ပါဒီကမဟုတ်ဘူး။သူကမိမရမယ်တဲ့။သူကမိမရဖို့အတွက်သူကရှိသေးပေါ့။တခြားနိုင်ငံကဘောနော်ပညာလက်တတ်နေတဲ့။အရန်ကောင်းမယ်။ဒါပေမဲ့သူ့အချင်းတွေကလေသူ့ရဲ့ရုပ်ရည်ရယ်သူ့ရဲ့စကားပြောပုံစံချက်ကမအဲ့လိုမိမချောချောရဖို့အတွက်လူတွေမျက်စိနဲ့ဘလို့မဆက်ဆက်ဘူး။သူအခုလုံနေတဲ့အလောက်ကင်နဲ့သူ့ရဲ့ရုပ်ရည်နဲ့သူ့ရဲ့ပြောပုံစုံပုံနဲ့လေအဲ့လို तू ပြောနေတဲ့လေသာနဲ့အပေါက်ကမှမတည့်တာ။လူတွေကယူတယ်ပြမရီကြတယ်ဟာဟာတဲ့အဲ့တိုင်းထွာကြတာပေါ့နော်ဒီစကားသူတို့ခစ်ကာလာစကားနဲ့အဆက်တည်းလဲကွဲအောင်ပြောကြတယ်ဒီကေဘက်တော့နှစ်နှစ်လာမကြဘူးနော်သူအဲ့မိမတကယ်ရသွားတယ်အယားချောတယ်အယားပြင်ရတာသူပြောတဲ့အရာတွေကဖျားကဖျားခင်ရှိမှသူစွတ်တောင်းတယ်ဖျားကငါတောင်းကနေပြေးမယ်နော်ပြောလို့သူကပြောချတယ်အဲ့ဒါကိုပတ်ဝန်းကျင်မှာရှိတဲ့တငယ်ချင်းတွေဆွေမျိုးတွေမယုံကြဘူးကျမအသိန်းတော်ထဲမှာလည်းတတိထားရအောင်တချို့တွေကကြီးကြီးပြောလာလို့ရှင်လေလိုက်မဟာတာမလုပ်ပါနဲ့ဖျားခင်ကဖွင့်ပြလို့ဘာပြောလာတယ်လို့ကျမမသိပါနဲ့မလွတ်သွားစေချင်ဘူးခုနကတော့ရှိမုံပြေသူကဒီမှာမလွတ်သွားတာသခင်ယေရှုပြောတဲ့စကားကိုကြားပြီးမှ तू ကဘာလုပ်တယ်လဲဆိုဟုတ်ကဲ့လိုက်ဒီမှာ तू ကနှိမ့်ချသွားဖြစ်တယ် professor professional ကနှိမ့်ချလိုက်တယ်သခင်ယေရှုစကားမှာဟုတ်ကဲ့လို့နှိမ့်တဲ့ခါမှာနမိတ်လက္ခဏာကိုသွားသိရတယ် hallelujah တဲ့သွားတော့တစည်းပဲသွားတာနှစ်စည်းတော့တစည်းပြန်ထပ်ခေါ်ရနှစ်စည်းငါအပြစ်နှစ်စည်းကိုပြန်တယ်လာရတယ်ရောင်းပြန်လာတယ်မနေ့ညတော့ငါမရတော့ငါဖန်သမာ
ဒီနေ့ကတော့နှိမ်ချလိုက်တဲ့နေ့ကစပြီးမှငါကိုလေနှစည်းတော်မှာအပြည့်နဲ့ပြန်တယ်လာတော့ငါဖန်သမားဟာလေလုယာပြောင်းပြန်လာတော့ကောင်းချီးကိုခံစားရဖြစ်တယ်ဟာလေလုယာဒီနေ့ဒီပိသားအကြောင်းနဲ့မက sorry ကျွန်မဒီလက်လက်ဆက်ဆက်ဖြစ်တဲ့အရာလေးတစ်ခုပြောကြည့်ချင်သေးတယ်လွန်ခဲ့တဲ့တပတ်နှစ်ပတ်နှစ်ပတ်နီးပါးကတနင်္လာနေ့တရကျွန်မတို့တနင်္လာနေ့ဆိုဘာလဲဖျားเจ้าမှာဆုတောင်းခြင်းမရှိတော့ကျွန်မလည်းအိမ်တန့်ရှင်ရဲလုံမဲ့ဆိုမှပစ္စည်းတစ်ခုငားထားတာလေနော်အဲ့လေငါထားတဲ့ဆက်လက်ရှိတယ်ဆိုတော့အဲ့ဒီငါတဲ့ solution မှာလည်းပေးရတော့မင်းအကြောင်းကျွန်မကဒီနေ့တင်းလာနေကြတော့ကျွန်မတယောက်တည်းအမျိုးသားတို့လည်းခီးသွားကြတော့တယောက်တည်းအိမ်မှာမလုပ်စဘူးအလုပ်ထားလို့မဲဆိုမှကပက်တွေလိုက်ဆေးတယ်လိုက်ဆေးတော့ကပက်ဖုန်းတော့ဖွင့်တော့ဖွင့်ထားတယ်ဒါပေမဲ့ကပက်ဆေးတဲ့အတန်နဲ့စူညာတော့တနေကုန်ကဘယ်လိုဖြစ်သွားလဲမသိဘူးတနားကြော်ကြော်လောက်မှကျွန်မဖုန်းကိုဖွင့်ကြည့်ပြီးတော့ကျွန်မတို့မိခင်ကြီးဆယ်မညာကျွန်မ message လည်းပို့ထားတယ် miss call လည်းတွေ့တယ်စာလည်းတွေ့တယ် message လည်းတွေ့တယ် and ဟာဘာဖြစ်သွားလဲမသိတော့ကျွန်မလည်းအဲ့လိုတော့ဘာလဲမြန်မြန်ဆင်မောက်ပြန်ခေါ်ဆင်မလည်းလုံးဝမအားတော့မကန်ကြည့်တာအဲ့ကျွန်မဟာနဲ့ message ကိုပြန်ကြည့်လိုက်တော့ message ကနိုင်ရရှိတယ်တဲ့အဲ့ကျွန်မကအဲ့တနိုင်ခွဲနှစ်နိုင်ထုတ်ကနေမှကျွန်တော်အဲ့ချွေးနေအာငါဒီကိစ္စတော့မပြီးမဖြစ်ဘူးကျွန်မဆင်မဟုတ်တယ်နိုင်ရရှိရဆိုကျွန်မလည်းသွားရမယ်ဒါပေမဲ့ဒီဆက်ကိုတော့ပြန်အားရမှာဖြစ်တော့ကြောင်းဆိုကျွန်မအပီးအစည်းလုပ်မယ်ဆိုမှလုံလိုက်ပြီးမှပြောချင်တာကျွန်တော်ကျွန်မတော်တော်နောက်ကျသွားပြီဆင်မရဲ့ message နဲ့ကျွန်မရဲ့သွားမယ်လမ်းမယ်လမ်းနဲ့အရင်နောက်ကျတော့ဒါပေမဲ့နောက်ဆုံးအတူချုပ်ပြောမယ်ဆိုရင်ကျွန်မအဲ့သွားမယ်နိုင်ရအိမ်ကိုကျွန်မလည်းသိသွားတယ်အဲ့အာဒီမှာအဘိုးဆိုင်ပဲလေရေးပဲချိုးတော့ကျမအချိန်ကညနေညမစာတင်ဖို့အတွက်ကျောင်းကိုဒီဖျားကျောင်းကိုလာဖို့အတွက်9နာရီ15ရက်9နာရီခွဲလောက်မရောက်လို့ရှင်ကျွန်တော်အဆင်မပြေဘူးလေကျမတော့လည်းရှိဆိုဖျားကျောင်းကိုလည်းလာနိုင်ဖို့အတွက်အဲ့ဒီနေရာနဲ့9နာရီကိုမထွက်ဘူးဆိုကျမဒီမှာနောက်ကျတာအဲ့တော့ကျမကအဲ့နာရီလည်းသွားမယ်အဲဒီဖျားကျောင်းလည်းလာရမယ်ဆိုကျမကြားမှာအချိန်နဲ့အားလုံးကန့်တတ်ပြလို့ရှင်ကျမကားထဲမှာစီဖြစ်ဖို့စီဖြစ်ဖို့အချိန်တော့မရှိတော့စီဖြစ်နေမှာဆိုလို့ရှင်ရင်ကျမအရာရာမှာmiss ဖြစ်သွားမယ်ဆင်မလည်းမနဲ့ခရနဲ့ခေါ်ထားတာမသွားတဲ့လို့လည်းအဲ့ဒါနာရီလည်းဖြစ်တဲ့ခါမှာကျမတို့လည်းအရန်ခင်နေမိတောင်းဆွေးတဲ့ခါမှာသွားကိုသွားမယ်ဆိုမှကျမသွားကျမကားထဲမှာစီကအတုံးတုံးလေးတွေရှိရလေအဲ့အတုံးတုံးလေးက၄တုံးတင်းငွနေနေကြတဲ့ကျမစီဖြစ်ဖို့ညံ့မိုးချို့လို့မဖြစ်တာတင်းလာနဲ့ဖြစ်မယ်ပေါ့နော်တင်းလာနဲ့ကျမစီဖြစ်မယ်လို့အချိန်ကြီးကျမစင်ထားတယ်ဒါပေမဲ့တင်းလာနဲ့ဆင်တယ်မလုံးဝမဖြစ်မယ်အချိန်လုံးဝမရခဲ့ဘူးအဲ့ဒီအတုံးလေးတုံးကကျမရဲ့အတွက်ကျောင်းသွားမယ်ဒီလိုမျိုးဖျားကျောင်းနဲ့အိမ်ကိုအသွားပြန်လုပ်မယ်ဆိုလို့ရှင်လေအဲ့ဒါအဲကောနဲ့ဖွင့်လိုက်မယ်ဆိုရှင်ပြန်လာရင်လေစီဖြည့်ပါစီဖြည့်ပါဆိုတာမျိုးအဝါရောင်လေးကလေနော်မောက်လန်လေးနဲ့အများနဲ့သတိပေးတယ်အဲ့တော့ကျမသိတယ်ဒီနေ့ကငါစီဖြည့်မယ့်အချိန်မရှိဘူးအဲ့တော့ငါဘာလုပ်မလဲဆိုနေတော့ပူတယ်နော်ညနေက3နာရီခွဲ4နာရီတော့ရှိပြီဆိုငါစီဖြည့်မယ့်အချိန်မရှိတော့ကျွန်တော်ငါပြောဒီနေ့ပူရကိစ္စမရှိဘူးငါစီမဖြည့်တော့ငါတို့တအမိတွေပေါ့နော်ဒုက္ခရောက်တော့ကျမတယောက်ကဒုက္ခရောက်မှဖြစ်တယ်ကျမကားမှာမဖွင့်ပြီးမှသွားလိုက်တာနာရေးသွားတယ်ပြန်ပြန်နာရေးကိုဝင်တယ်ပေါ့နော်ဝင်မှဖြားဖျားကြောင်ပြန်လာမယ်ပြောအယပူရလေအယံပူရ68ဒီဂရီအယံပူရအာကျမလေးအယယအယယအဲ့လိုပြောတယ်အယံပူရဆက်တယ်ချွေးလှတဲ့အထူးဒီကားမောင်းရင်မပူဘူးနော်ကားမီးပွိုင်မှာပူခံစားတယ်လေမတိုက်တော့ဘူးလေအမပူရပူရအကုန်လုံးစုနေကြဆိုအချာကြီးပဲအဲ့မီးပွိုင်ကလည်းဟိုင်းအဲ့ကျမဟာလာလာလာအလာလာအမြင်လို့တော့အဲ့ခါမှာဝိညာဉ်တော့ပြောလေငါသမီးအဲကွန်ဖွင့်ပါတယ်ကျမလေအိုက်စီတိုင်ကိုလည်းမကြည့်ချင်တော့ဘာဖြစ်လို့ကျမစီမထက်ထားဘူးလေနော်ဘလို့လို့ဖွင့်ရဲမလဲစီဖွင့်လာလို့ကျမလမ်းမှာပဲဒီညပဲမှာလွံ့ကြောက်လဲပြောကျမတို့မြန်မာစာတင်တာ၈နိုင်ပြီးတယ်ဆိုတော့ကျမတို့အိမ်ကိုပြန်ရောက်9နိုင်လောက်ပြန်တယ်စီဝေးပွဲတွေရှိတဲ့စကားတွေပဲပြောကြတယ်ဆိုတော့အဲ9နိုင်နောက်ပိုင်းမှာဆိုကျမဘိုက်စာလို့စီထက်မဲ့အချိန်မရှိတော့ဘူးအဲ့လိုမျိုးစီဖြစ်မဲ့အချိန်ကကျမအတွက်မဖြစ်နိုင်ဘူးပြန်လို့ရှိတယ်ကျမလေးမဖြစ်နိုင်ဘူးစီမဖြစ်ဘူးအဲ့လိုပဲပြန်ရမှာဆိုမှအဲ့နဲ့ကျမကိုဝင့်ငင်တော့ပြောတယ်ငါသမီးအဲကွန်ဖွင့်ပါကျမလည်းအရင်ပူရမခံနဲ့တော့ကျမလည်းလေအဲကောနဲ့ဖွင့်အပူဆိုချိလိုက်တော့အဲ့မတ်အဲ့မီးပွိုင်နဲ့မှလေကျမရဲ့စီမီတာတွေကလေအိမ်ကထွက်လာတော့လေအတုံးအတုံးလေးတုံးအဲ့ဒီမီးပွိုင်မှာဖွင့်မှာအဲကွန်ဖွင့်မှာပြောခမအဲကွန်ဖွင့်မှာအပူဖွင့်မှာအဲ့ဒီမီတာမတ်တိုင်းကိုချိလိုက်တော့ရှစ်သုံးပြောင်းသွားတယ်ဟာလေလုယာဟာလေလုယာနာခံချင်းမှာနမိတ်လက္ခဏာရှိတာဖြစ်တယ်အာမင်ကျမတို့စွာသလားအော်သလားအဲ့ဒါအရေးမကြီးဘူးနာခံချင်းမနမိတ်လက္ခဏာရှိရတယ်။အာမင်။အဲ့ဒါကျမအမငိုတာငိုတာ။ကိုရောကျမစီတယ်ကျမရဲ့ကားမှာစီလာထည့်ပေးလို့ရသလားလို့မငိုတာ။မီးပွန်လက်ထွက်ရောကျမအေးအေးလေးနဲ့လေကားထဲမှာအေးအေးလေးနဲ့အယံပြောတယ်။အဲ့နဲ့နောက်တမတ်တိုင်မှာပြန်ရတော့လေကိုရောကျမကားထဲမှာစီထည့်ပေးတယ်ဆိုကျမအခုဓာတ်ပုံရိုက်မယ်လို့ဓာတ်ပုံရိုက်မှဒီစီမတ်တိုင်ကိုကျမယူရိုက်ထားမယ်နော်လို့ပြီးလို့ရှင်လေတော့အရှောက်ကျမဘယ်မှာမရက်ပဲနဲ့လေဟိုလေကားဆိုပါလေအကောင်းဆုံးအဲကွန်ထဲမှာတော့အမြင့်ဆုံးအဲကွန်ကိုဖွင့်မှကျမဖျားကြောင်ကိုအရောက်သွားမှာလို့ပြောအမှနောက်တနေ့မတ်တရက်တဲ့ရှင်မှကျမတပ်ဖို့တစ်ဖက်နဲ့တော့မနိုင်တဲ့နဲ့အတတ်နိုင်ဆုံးရက်လိုက်တာကျမစီမီတာမတ်တိုင်ကိုရက်လိုက်အ
ไอ้มีตาเรมาบลาเลยสอนอกจาก7นาทีเสร็จมาวนะนอกถัดตะยอกไอ้7นาทีโกแอร์คอนละกองๆพื้นมามาวนะจิมาย4มีตาลงว่าไม่จับบ่ฮาเลลูยาไอ้ดิ8กะ8อะตอง8ตองเบะนอกถัด7นาทีมาวนะเฉยมาติเคเลยฮาเลลูยาพะยาติเคตั่นไหนเฉยมาติเคอะกั่นตั่นไม่ชูชิเมยสุยฮาเลลูยาကျွန်တော်ကျွန်မကယုံကြည်မှလောက်တဲ့နေရာမှာနမိတ်ခဏလိုက်ရချင်တယ်။အဲ့တော့ပျော်ပြီးဤမှကျွန်မရောက်ကြောက်သက်သက်ခဏနဲ့သူတို့လည်းအာရီဇိုနာတာဖားနဲ့ကသွားကြတယ်။ and အခုပြန်လာကြတဲ့လမ်းမှာလည်းသူကကျွန်မသူ့ပြောတယ်နင်တို့ကားထဲမှာလို့ဘာလဲဟိုစီတွေဘာလဲရဘာလဲလမ်းပွက်မှာစီတိုင်ညာမရှိခဲ့လို့ထည့်ရအောင်စီဘုံလေးဘာလဲတည်ကြရလို့ကျွန်မသူ့ပြောလေစီနဲ့လည်းဖြစ်အန်ဒီကြီးရဲတဲ့အန်ဒီကြီးရဲသူတို့မထည့်သွားဘူးစီဘုံမထည့်ဘူးအဲ့နဲ့ပဲသူပြန်မောင်းလာခမလို့တကယ်ပဲတဲ့သူစီမီတာကုန်ခါနေသူမျက်စိတော့မအမကြည့်ပါအခြားတော့ပါစကားလေး तू အဲ့မိတာမကြည့်ရပဲနဲ့အခြားတော့ပါစကားလည်းပြောတယ်ကျမယောက်ျားကဒုက္ခရောက်လို့ရှိရင်အခြားတော့ပါစကားလည်းပြောတယ်တခုခုအနေရကြုံပြီးဆိုတော့ तू အချက်ချက်ချက်ဆိုထွက်လာပြီအဲ့ဒါ तू ကတကယ်ပြောတယ်တဲ့အခြားတော့ပါစကားပြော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 စီတိုင်းမစီရောင်းမဲ့ဆိုင်မရောက်မချင်းဆိုတော့အမျိုးတော့ဒီ flex star နဲ့ထွက်ပြီးဆိုတော့အဝေးမောင်းရတာစီရောင်းတဲ့ဆိုင်ကမတွေ့နိုင်မိုင်းတရာအထိမောင်းတဲ့ခါမှ तू ပြန်တွေ့ရမယ်ဘူးအဲ့ဒါနဲ့အချောတော့ပါစကမောင်းလာသူကမိုင်းတရားမောင်းလာအချိန်မှာသူစီလုံးဝမခံခိုင်းဘူးလေဟာလေလုယာဖခင်ရှင်ကတကယ်တန်နိုင်တာဖြစ်တယ်အာမင်ကျွန်တော်ကျွန်မတို့ခုနကဒီနေ့ဒီလိုခက်ခဲတဲ့ဒုက္ခရှိရဆိုကာလမှာတော်ရိပ်ဖခင်ရဲ့နမိတ်ကမြန်မြန်လတ်လတ်ပပမြင်ရဖို့အတွက်ကျွန်တော်ဒီနေ့ဖခင်ကမြင်ချင်စစ်ပါတယ်ဖခင်တန်နိုင်ခြင်းတွေကလုံးဝမကြောက်ဘူးမလျှော့သွားတဲ့အရာဖြစ်တယ်ဟာလေလုယာကျွန်တော်နဲ့ကျွန်တော်ရောက်ချင်းစစ်တာမှာဒီနေ့ဒီနမိတ်ကနားရဖို့အတွက်အပေါက်တစ်ပေါက်ပဲရှိတယ်အဲ့ဒါပါလေနာခံခြင်းလို့ခေါ်နှိမ့်ချခြင်းဆိုတာပေါ်ဖြစ်ပါတယ်အဲ့ဒီနှိမ့်ချခြင်းဆိုတဲ့အရာကကျမလူတွေအနေနဲ့ကျမမြန်မာပြည်မှာသင်တန်းတက်ခဲ့တဲ့ကျောင်းရောက်လို့ရှင်ဆရာတွေရှေ့မှာကောင်းကောင်းအဲ့ဒီနှိမ့်ချခြင်းနဲ့ဘာမှမရဘူးကောင်းကောင်းနဲ့မကောင်းလို့ပြောလို့ရတယ်ဖခင်ရဲ့စကားကိုကောင်းကောင်းဖြစ်တယ်ဖခင်ရဲ့စကားကိုကောင်းကောင်းဖြစ်တယ်ဟာလေလုယာဖခင်ရဲ့စကားကိုကောင်းကောင်းဖြစ်တယ်ဟာလေလုယာဟုတ်ကဲ့လို့ပြောပြဖြစ်တယ်ဟာလေလုယာဖခင်ရဲ့စကားကိုဟုတ်ကဲ့လို့ပြောခြင်းကဖခင်ရှေ့မှာနှိမ့်ချအဲ့ဒီနှိမ့်ချခြင်းမှာနမိတ်လက္ခဏာလိုက်ပါတယ်။အဲ့ဒီနှိမ့်ချခြင်းရဲ့အရာကျွန်တော်ကျွန်မတို့တာမှာမမြင်ရတဲ့မတွေးရတဲ့အရာတွေကရောက်လာတယ်။ကြောင်းပြန်လာတော့ကောင်းကြီးတွေကရောက်လာတယ်။ဘုရားခင်ကဒီအရာအတွက်နော်လို့ပြောတဲ့အချိန်မှာကျွန်တော်ကျွန်မတို့စီကနဲ့ကျွန်တော်ကျွန်မတို့မိသားစုရဲ့ထုံးစံနဲ့ကျွန်တော်ကျွန်မတို့ဆွေမျိုးအတိုင်းအဝိုင်းရဲ့အစဉ်အလာနဲ့တူချင်မှတူလိမ့်မယ်။ဒါကြောင့်မို့အစဉ်အလာအတိုင်းအဝိုင်းနဲ့ယုံကြည်ခြင်းနဲ့ခံယူခြင်းနဲ့အသင်းတော်ရဲ့ doctrine နဲ့တူချင်မှလည်းတူလိမ့်မယ်။ဒါဖျားခင်ခေါ်လာမှလောက်ခိုင်းပြီဆိုရင်ကျွန်တော်စလုပ်လိုက်တဲ့အချိန်နာခံခြင်းနဲ့စလုပ်တဲ့အချိန်နမိတ်လက္ခဏာစဖြစ်လာစေ။ဟာလေလုယာ။ဖျားသခင်ရဲ့တန်တဲ့ခြင်းကအကန့်အသတ်မရှိဘူးဖြစ်တယ်။ကျွန်တော်တို့ကျွန်တော်အရောက်တိုင်းအသက်တိုင်းမှာကျွန်မဒီအရာဘုန်းတော်ဒါနောက်တစ်ခုပြောချင်သေးတယ်။ကျွန်မရဲ့သူ့လေးကျွန်မအကွယ်သား။သူကဒီမှာလည်းကြောင်းနေလာတက်ဖူးတယ်။တအားမာနကြီးတယ်မာနကြီးဆိုခရိယံကဲတင်ချင်းမရောက်လားဆိုလဲသူကပူရတယ်လို့ပဲကျွန်မတို့ထင်တယ်။ပူတိတယ်လို့ပဲသူကအရင်ပူလဲစားတော့ကြောင်းလဲလာတက်ဖူးတော့သူကကျမတို့ပြောတဲ့စကားထက်ကတိတ်မယုံနိုင်ဘူးလေနော်အယားမာနကျမတို့ကတော့လူတွေကသူ့ကိုတော့မာနကြီးတော့မပြောပါဘူးဒါပေမဲ့ကျမကြည့်တာလေဖះရှိမှသူတအားမာနကြီးရဖះစကားကိုဟုတ်ကဲ့လို့မပြောနိုင်ဘူးအဲ့လိုပဲကျမလည်းမတတ်နိုင်တော့အဲ့လိုပဲထားကြတာစကားမပြောနိုင်ကြတော့ဘူးနော်အိမ်ထောင်ကြတယ်သူကြတဲ့အိမ်ထောင်ကကျေးဇူးတော်ကြောင့်မလို့ဝိညာဉ်တော်ပြေးသွားတဲ့ဆရာဝန်မလေးကသူကြတယ်အဲ့နဲ့အခုဟိုတလောကဖြစ်ခဲ့တာပဲနော်ဒီတပတ်နှစ်ပတ်သွင်းဖြစ်ခဲ့တာသူအရွှေကိုတွက်လုံးမယ်ဆိုမှကိုတောင်အောင်နဲ့အရန်ခေါင်သေးတယ်လေအဲ့နေရာမှာသူကဖုန်းလက်ဆက်လို့မရတော့ဘူးလို့ပြောတယ်အဲ့နဲ့သူက Land Rover ကားနဲ့သူအမြင်သွားတာအတူချုပ်ပြောမှဆိုမှသူက Land Rover လဲအဲ့ရေကြီးထဲမှာပါသွားမှသူပါတည်ဖို့ဖြစ်ဖြစ်တယ်သူပါအသက်တည်ချင်းကသူ့ကိုပါလိုက်မှဆွဲခေါ်တယ်ဒါပေမဲ့သူအမျိုးသမီးကစူတောင်းရင်းနဲ့ဖျားခင်ကယူပါပြီးမှပေါ်ပြောက်ခေါ်မှသူယောက်ျားအတွက်ပဲသူအကြီးကျယ်တောင်းတယ်သူကကျမကားအတွက်မတောင်းခဲ့လို့လေလေကားပါသွားတာကိစ္စမရှိဘူးဘောနော်ယောက်ျားအတွက်ဆိုမှလေအကြီးအကျယ်လုပ်တဲ့အချိန်မှာအတူချုပ်ပြောမှဆိုကျမသူ့လေးအိမ်ပြန်နစ်ချင်တာအိမ်ကိုပြန်ရောက်လာရောက်လာတော့ကြီးကြီးကျယ်ကျယ် injury ရတယ်တကယ်ဒဏ်ရာကြီးကြီးမားမားပြင်းပြင်းထန်ထန်တော့အရာနဲ့ရလာတယ်အဲ့ဒီခါမှာကျမရဲ့အဲ့သူ့ရဲ့မိန်းမပေါ့နော်ပြောလဲဆိုဆရာငါတို့ဆရာဝဲမျက်စိနဲ့တဲ့ငါတင်ထားခဲ့တဲ့လောက်ဆရာဝင်စေးစာနဲ့တဲ့နစ်အနာကမသိတော့ဘူးတဲ့မချစ်လို့မဟုတ်အရန်ချစ်တယ်ကိုယောက်ျားအတွက်ဒါပေမဲ့ကိုမတတ်နိုင်တဲ့အရာတော့မတတ်နိုင်တဲ့အကြောင်းသူရှင်းပြတယ်ကျမရဲ့အကိုအကြီးလည်းသူ့ကူတာကျမအကိုကလည်းသူ့အသားအရင်ချစ်တယ်ခုချင်တယ်ဒါပေမဲ့သူမနိုင်တဲ့အရာမှာမလုပ်ဘူးအတန်းနိုင်တော့ကျူစားမှလောက်ကြတယ်ဆရာဝန်နှစ်ယောက်ရဲ့မျက်စိလေးလုံးနဲ့ချီကြတာအမမမဖြစ်နိုင်ဘူးလို့ပြောတယ်သူတို့ရဲ့အုံနောက်နှစ်ယောက်စလုံးပေါင်းမှလောက်တယ်လည်းဘာမှမဖြစ်ဘူးအဲ့ဒီအချိန်မှာသူရဲ့ကျမသူ့လေးရဲ့အမျိုးသမီးနီလန်တစ်ခုပဲရှိတော့တယ်တဲ့ဖခင်ရဲ့အလိုလိုဝင်ခံဒ
တန်ရှင်းသောဝိညာဉ်တစ်ဖြာနေ့မှာလှုပ်ရှားခြင်းတယ်နင်ဖရာရဲ့စကားကိုပဲဟုတ်ကဲ့လို့ပဲလှုပ်နိုင်ဖို့ပဲနေရွေးချယ်ပါတဲ့ငါတို့မလှုပ်တတ်တော့ဘူးတဲ့ဆေးကလည်းမသိတော့ဘူးငါတို့ရန်ကုန်ကမမမန္တလေးမှာမအဲ့မားတဲ့ဆင်းနဲ့လည်းမပြောက်တော့ဘူးနော်အဲ့လိုပဲပြောတာအဲ့ဒါနဲ့ကျမတူလေကျေးဇူးတော်ကြောင့်မလို့နှိမ့်ချသွားတယ်ဘာလဲဆိုဖရာရဲ့စကားအောင်ပါဟာလေလုယာအာအိုးစစ်ကျမရပါလေအာမင်ဟာလေလုယာကျမတို့ရဲ့တည်ခြင်းတတ်ခြင်းပညာရှိခြင်းကျမတို့ဟေရှာယလည်းကြည့်ပါလားဟေရှာယပရိုဖက်ကြီးကပညာအရန်တတ်တယ်ပတ်စံမဲ့ချမ်းသာမအိုက်ခစ်ကာလမှာလေနန်းသွေးပညာအရန်အစ်စ်ဒီခစ်ကာလဆိုယီလ်တို့ဟာဗတ်တို့တေးတော်တေးသေးတယ်အရန်မြင့်တဲ့ကြောင်းကကြောင်းသားတွေကြောင်းထွက်တယ်ဖြစ်တယ်နော်ဒါမဲ့ဖျားခတ်သူ့ပါလေဘောင်းပီးချွတ်လိုက်ပစိုးတွေချွတ်လိုက်မှဘာမှမပါဘူးနဲ့နားလျှောက်ခဲနဲ့လေโอ้อายุ PhD ยาลูผินตรงลงน่ะล้างชอบมาสุบ่ပြောမလဲโอ้ไม่ผิดနိုင်ဘူးဘလို့မဖြစ်နိုင်ဘူးโอ้กูတော့มาတာมาတာအရှမ်းပါတယ်ငိုမဖြစ်နိုင်ဘူးဖြစ်နိုင်ဘူးဖေရှားရကြီးကလုတ်တယ်ฮาเลลูยาအရန်ပညာတက်တယ်အရန်လည်းအစင်ဟိုနိုင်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 ကလာတဲ့အစင်တန်းလည်းမဟုတ်ဘူးဖေရှားရကအလွာကောင်းကောင်းကလာတဲ့ဖြစ်တယ်ဒါမဲ့ဘုရားခင်ကလေအဲ့လိုလုတ်ပါအာဒီအစ်တီလာလို့ငါမကြိုက်တော့ဘူး။နင်အလိုလို့မှ၃နှစ်ခွဲလုံးလုံးအမျိုးနေလိုက်ပါဆို။ဟေရှာကလေနှိမ်ချရတယ်။ဟာလေလုယာ။ဟာလေလုယာ။နှိမ်ချခြင်းဆိုတဲ့နေရာမှာတော့ဒီနေ့ဘုရားကကြီးကြီးမားမားအသုံးပြုခြင်းဆိုတာရှက်တယ်။ကျွန်တော်ခုနလည်းဆိုခဲ့ရေစကြေလောက်ကိုသင်ချိုင်းတစားပြန်ခေါ်တော့ကျွန်တော်ခေါ်ပရိုဖက်ကိုလည်းမလို့ခေါ်မှလည်းမလိုက်ဘူးလေလို့တင်ကျန်းကိုခေါ်သွားမယ်တဲ့အဲ့ခေါ်သွားတင်ကျန်းကလည်းလက်လက်ပပပန်းနေတဲ့ဝေစာနဲ့တင်ကျန်းဘူးအချောင်းတွေရှိရနေရတာဟာလေလုယာအယိုးတွေနဲ့ပြိမချောင်းနေတယ်ပရိုဖက်ကြီးခေါ်သွားမယ်မလိုက်ပါဘူးနော်ငါပရိုဖက်ပဲနော်သူပရိုဖက်လေဒါပေမဲ့လိုက်သွားမယ်ဘုရားခင်ကပြောတယ်ဘုရင်တရားစကားပြောမလားတဲ့ဖော်ပြချင်းမလားဗနဲ့ပရိုဖက်တွေစကားမပြောဘူးနော်ဒါပေမဲ့လေပြောမယ်ဆိုနေနေချာချာနဲ့နာခံတာဖြစ်တယ်ဟာလေလုယာနေချာချင်းမှာနမိတ်လက္ခဏာရှိဖြစ်တယ်ဟာလေလုယာပြောင်းပြန်လာတဲ့ကောင်းချီးရှိဖြစ်တယ်ဟာလေလုယာနေချချင်းဆိုတဲ့အရာမှာနာခံချင်းဆိုတဲ့အရာမှာကျွန်တော်ကျွန်မတက်တာမမျော်လင့်ရဲမမြင်ရဲမထင်ရဲအရာရောက်တာဟာလေလုယာဘုရားခင်နာမတိုင်ပုံကြည့်ပါစေဟာလေလုယာကျွန်တော်ကောင်းကင်တကခုနကတော့ worship ဖွဲ့တဲ့ခဏလာကြည့်ပါဦးခဏတော့ထမောက်အောင်ဆိုတဲ့ခိုက်ပြီးတော့အသက်လောက်တယ်ကောင်းကင်တကဖွင့်နေပြီဆိုတော့worship for the lack of much so ja ya khana lo tuma mat ta ya ja ya hallelujah wunyin no phya din ni nya ni ma a mya a chi chi ma ma a lo lo ma phit tin hallelujah tuma de ke yong chi de tan shin do wunyin no phya hallelujah di ma she ta thami tiao chin si ne online ma she mi ta su de a 60 kaung na bjang bian lan chin ni ma tin mat tha de ganda de ti ti ma chan ma ye wunyin ye mi ta su ye ain taung ye ngwe ye chi ye a lo kai hallelujah ma myo lin ye la aw bjang bian lan pi me a mu ya she phit par de phya shin ko tuma ko kwe cha ya ya ဖျားခင်ရဲ့စကားကိုရကျွန်မလိုချင်တယ်ရချင်တယ်ပြောကြအောင်ဟာလေလုယာရပြီးရမယ်ရမထားမနဲ့အဲ့တိုင်းပဲလုပ်မယ်ဟာလေလုယာရွေးချယ်ကြအောင်ဟာလေလုယာအဲ့ဒီကကျွန်မခုနကကျွန်မအစိုးဆုံးချင်ဆိုရအောင်ဟာလေလုယာ Jesus Hey
Jesus baby Oh come to come to Jesus baby Oh come to come to Jesus baby You want to all come to Jesus baby Just see that you are all Just see that you are all in Jesus baby Hey So show me the shame that you are saying Tonight do ya Shimon Petru ga gine trap ai ma tu bwa ga ama sa de tu ye si bwa ye ama shi de ai ri ai ma be shin yon krim khan yi chaung ne 16 ma tu ye bwa pyan lan shaut de ta nga de a yin no nga de ko lite phan ya de aku nga de ma phan ne tu na khan chin nok kwen ma ai ri kan bwa ma be tu ye pyan ye bwa ma lan shaut ya de aku ko ya ga de pyan pyan lan twa de a sa ro ye ya au ma shi lite sha ya de aku ye ye a paw ma tu Yeshua tu kho le tai ma tu a lan shao la me so ma a ri kin ni tit ne kapere naw ko twa ne myo ko ma a yi bo ma ba tu jan lan shao khe phit par de di ne chano chmao tyaok chin si tat tan ma kaung kin da ga phwin pi pi chano chmao bak ka ni ma hok ke lo ko lo pyo sa ga ko nain cha so a phin na khan me so lo lu ba nyaok shi ba de hallelujah phyaok khe shi ma lan nyaok cha ya aw phyaok khe shi ma lan nyaok cha ya aw hallelujah hallelujah hala ba ra ko shakanda ra pa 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 par ke shi ओर यंदरा मम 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 बा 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 पारिगे शंदरा मम मम बा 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 पारिगे यम जला ने काउ जी रे हालेलुया यम जला ने काउ जी रे हालेलुया ओ अछि ने रे जाऊ जला जी ने ओ गदर अबू या रे जाऊ जला जी ने खान शाद ने रे हालेलुया ओर यंदरा मम मम बा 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 पारिगे शंदरा मम मम बा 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 पारिगे ओर यंदरा पारिगे शपुर तातुनिया हक्के लो पुरो प्योर्स गागो ओ नाइ शाद जी ने हालेलुया ओ गदर को शंदरा पारिगे शगदर गदर mero mari dile aur makkhana ne achhe ne ko hokke lo na thong ke de nai cha ke de ta ma taloka lo lo chi ma de pyaung ne ku chi de chi ma de ko shin o ka de chin taung ji khan sa bo chaung phit la ke ya lo dile dile ta tmi tyaung chi si ma de chi ma de namai lakkhana re ta tmi ayaung de mai ta su de ma ai naung ne ma ngwe chi ne ma long ngan ne ma chin ma yi ne patra kai sa re de ma ko ro shin shin ma ko ro saka ko hokke lo pyaung ma nai cha me tu mya phit ကိုယ်တော်ဖျားယေရှုနာမနဲ့ကျွန်တော်တို့ဒီမှာရှိတဲ့မြေအရှောက်တိုင်းကိုကိုယ်ကအတိမပြုလက်တောင်းချီးပေးလက်နမိတ်လက္ခဏာများတကားရယေရှုနာမနဲ့ပွင့်ကြပါစေ။အာမင်။တောင်းကင်တကားဖွင့်လာတဲ့လို့သာသမီအရှောက်တိုင်းမိသားစုထဲမှာအလောက်ကင်ထဲမှာထူးထူးဆန်းဆန်းမဖြစ်ဘူးမကြုံဘူးမတွေ့ဘူးမမှန်ရတဲ့အရာတွေက
အပေါ်အနေတကားကွန်းကြလာတယ်မှာတို့တို့ကပွင့်လာပါစေအာမင်အသက်တာထဲမှာယေရှုနဲ့ဒီတကားနဲ့ပွင့်ထွက်သွားပါစေဟာလေလုယာယေရှုနဲ့မပွင့်ထွက်မမိတ်ပေတဲ့ဟာလေလုယာယေရှုနဲ့ဒီနမလက်တကားနဲ့ပွင့်ထွက်လာဖို့မမိတ်ပေတဲ့ဟာလေလုယာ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 ယေရှုတဲ့နဲ့ကိုရောနာမတော်ကိုချီးမွမ်းတယ်အရှင်တော်ဝိညာဉ်ဖျောက်ကိုယေရှုတင်ပါတယ်ကိုရောအရှင်တော်ဝိညာဉ်ဖျောက်ကိုယေရှုတင်တဲ့ဟာလေလုယာဝိညာဉ်တော်ဖျောက်ကိုယေရှုတင်တယ်လို့ပြောရအောင်။တန်ရှင်းတော်ဝိညာဉ်တော်ဖျောက်ကိုယေရှုတင်တယ်လို့ပြောရအောင်။ तू ကကျွန်တော်ကျွန်မအရောက်တန်းရဲ့အသက်တာအတွက် तू ကလှူရှားပေးနေတာအခုလည်းလှူရှားပေးနေဖြစ်တယ်ဟာလေလုယာ။ဟာလေလုယာ။ဖျောက်ခင်ကလာပြောပြတဲ့စကားတွေကိုဟုတ်ကဲ့လို့နားခံဖို့ဖြစ်ပါတယ်ဟာလေလုယာ။မဖြစ်နိုင်ဘူးလား။ဒါနဲ့ငါနဲ့မတက်ဘူး။မဖြစ်နိုင်ဘူးထင်တယ်ဆိုတော့စကားတွေလာမယ်ဆိုလို့ရှိရင်ကျွန်တော်ကျွန်မတို့ကိုမနာလိုတဲ့မဖြစ်စေလိုတဲ့စာတန်ကလာပေးတဲ့အတွေ့အကြုံဖြစ်တော့ကြောင့်ယေရှုနာမနဲ့ငါငင်းပယ်တယ်လို့ပြောရအောင်ဟာလေလုယာ။ဖယားရဲ့စကားကိုပဲယိုယိုလေးနဲ့ဟုတ်ကဲ့လို့နားထောင်မယ်။ဝင်ခံမယ်။သဘောတူပါတယ်။ကျွန်တော်ကကျမကမလုပ်နိုင်ဘူး။ဒါပေမဲ့ကိုရောကဒီလိုလုပ်ပါလို့ပြောချင်လုပ်မှာပဲဆိုမှပီတာရဲ့နှိမ့်ချခြင်းမျိုးတွေဟာလေလုယာ။ဟေရှာရဲ့နှိမ့်ချခြင်းမျိုးတွေဟာလေလုယာ။ကိုယ့်ရဲ့တတ်ခြင်းကျွမ်းခြင်းတော်ခြင်းတတ်ခြင်းဟာလေလုယာ။ရှင်ပေါလုကလည်းဂါမေလရဲ့ចောင်းစင်းဖြစ်တယ်။ဂါမေလရဲ့ចောင်းထဲမှာចောင်းမစင်းတာမဂါမေလရဲ့တပည့်အရင်ခောက်ကဖြစ်တယ်။အကျွမ်းဆုံးအတော်ဆုံးအတတ်ဆုံးဖြစ်တော်လဲ။အဲ့ဒီပညာတွေအားလုံးထားခဲ့မှာခရစ်တော်တည်ကျွမ်းခြင်းပညာကိုပဲလက်ခံတဲ့အခါမှာကြီးကြီးမားမားသောအမှုရာတွေကိုသူ့တက်တာမှာတောက်လျှောက်သူကဆက်လက်မှာလှုပ်ဆောင်ခဲ့ဖြစ်တဲ့ဟာလေလုယာကျွန်တော်ကျွန်တော်တို့အုံနောက်နဲ့တတ်ထားတဲ့တည်ထားတဲ့ပညာအတွေးခွန်နဲ့ဖတ်ထားတဲ့စာအုပ်တွေကြောင့်ရထားတဲ့ဘ ഹു သုတတွေနဲ့ကျွန်တော်တို့ဒီအရာကိုထားခဲ့မှာဖခင်ပြောတမာတယောက်ရိုးရိုးလေးဝင်ခံကြရအောင် Google က search ထားတဲ့အရာတွေကပြောထားတဲ့အရာတွေအားလုံးကိုကြော်ကြရအောင်ဟာလေလုယာဟာလေလုယာအရမိုးရေရှန္ဒရမန္ဒရပါရိကရှက်ကတာရပါတော်ဘူရိကရှက်ကတာရပါကတာရကစေတာရောအရင်ကမနဲ့မျောပနဲ့ပေးတနာတော်မူသောသူဒီတာရောနဲ့ဒီကခသိန်းတို့အရာတို့သင်တို့အာငါမပေးမဲ့ဘလို့နေနိုင်မလဲပြောရတာဟာလေလုယာသင်တို့အထမဒီနေ့ရှက်ကတာသည်အရောက်တိုင်းပါဖြစ်ပါတယ်အွန်လိုင်းမှာရှင်မိသားဆိုသင်တို့ဖြစ်တဲ့ဟာလေလုယာကျွန်တော်ကျမတို့ဒီသင်တို့ဆိုအထမပါဖြစ်ပါတယ်ဟာလေလုယာဟာလေလုယာတာရောအရင်ကမနဲ့မျောပနဲ့ပေးတနာတော်သူဒီတာရောနဲ့ဒီကခတ်သိန်းတို့အရာခတ်သိန်းတို့အရာပြောရအောင်ခတ်သိန်းတို့အရာလို့ပြောရအောင်ခတ်သိန်းတို့အရာခတ်သိန်းတို့အရာဒီငါအတွက်ဖြစ်တဲ့ဟာလေလုယာခတ်သိန်းတို့အရာဒီငါအတွက်ဖြစ်တဲ့ဟာလေလုယာအော်ရမဂစန္ဒရဘကတရကစန္ဒရဘကတေကိုရပေးထားပြီးတော့ကြောင့်ယေရှုနာမဟောက်ကဲလို့ယူကြပါတယ်ယေရှုနာမသိမ့်ပိုက်ကြပါတယ်ယေရှုနာမရယူကြပါတယ်အော်ရဘဘဘဘရကစန္ဒရမန္ဒရဘရကရှကတရဘတေရကစန္ဒရဘရကချီးစုတင်နေတန်ရှင်တော်ဝိညာဉ်တော်ကိုချီးစုတင်နေဟာလေလုယာရမန္တရပါရကရှင်သာမရဘုံချီးဖို့ဖြစ်ပါစေဘုဒ္ဓနာမချီးဖို့ဘုဒ္ဓနာမချင်ရှောက်ဖို့ယေရှုဘုံချီးဖို့ဖြစ်ပါစေအာမင်ချီးစုတင်နေဒီနေ့ညနေကိုရှင်ပြည့်ဒီတရင်စကားတော့ချီးစုတင်နေစကားကိုကိုရှင်ရှင်မကြားပြီးလို့ရှင်လေပီတာကဲ့သို့အမြဲနဲ့ကိုရောကိုစောင့်မျှော်ရင်းနဲ့ထပ်ပြောလာမယ်စကားကိုရော instruct တုံတင်ပေးလာမယ်အရာထပ်လို့ချင်းမစောင့်ညော်နေတဲ့သူများဖြစ်ဖို့အယုတ်တိုင်ကောင်းချီးပေးတနာတော်မူပါရှာဒီစကားကိုလည်းနှင့်ချခြင်းနဲ့ဟုတ်ကဲ့လို့ပြောမှဝင်ခံနေတဲ့နှလုံးသားများနဲ့ဆက်သွောင်းနိုင်ကြဖို့သာသမီအယုတ်တန်ကောင်းချီးပေးသနာတော်မူပါ။ဘုံချင်းချီးမွမ်းခြင်းဂုဏ်ပြုခြင်းအားလုံးပြန်လည်းပေးရလေယေရှုနာမနဲ့ဆုတောင်းကြပါ၏။အာမင်။အာမင်။ကြားရှင်ထွက်ကောင်းချီးပါစေ။အလွန်နှင့်ချကြတဲ့ဖခင်ရှင်သာသမီများဖခင်ထွက်ကောင်းချီးပါစေ။